page follower များဖို့ကအရေးမကြီးဘူးလက်ရှိ follower ကိုသာတန်ဖိုးရှိအောင်လုပ်မင်္ဂလာပါကျွန်တော်ကို is ပါယောက်ျားချင်းတိုင်း boost လုပ်ရုံနဲ့မရပါဘူးလူသိများချင်းတိုင်းလည်း post တွေတင်ရုံနဲ့မလုံလောက်ပါဘူးလူချင်းမရဲ့ page မှာ follower 1000ရှိတယ်ဆိုရုံနဲ့ဘာမှဖြစ်လာမှာမဟုတ်ပါဘူး page ကို follow လုပ်ထားတဲ့သူတွေလူချင်းမရဲ့ product တွေအကြောင်းသိနေပြီးသူတွေလူချင်းမရဲ့ product ကိုယုံကြည်မှုအနည်းငယ်ရှိနေသူတွေသူတို့ကိုတန်ဖိုးထားပြီးတော့ follow trust ဘွိုင်းဖြစ်အောင်လုပ်ပေးမှ page တစ်ခုကစီးပွားရေးတစ်ခုဖြစ်လာတတ်တာပါ engagement များအောင်လုပ်ပါအသုံးဝင်တဲ့အချက်လက်တွေမျှဝေပါ product ကိုအသုံးပြုတဲ့နည်းတွေပြသပါ customer review တွေများများတင်ပါကိုယ်စီလာရောက်မေးမြန်းတဲ့ customer တွေကိုစိတ်ရှည်ရှည်နဲ့ရှင်းပြပါရောင်းချပေးပါဒါမှသာလျှင်ရောင်းအားတွေတက်စေပြီးတော့လူကြီးမင်းရဲ့ product တွေကိုဝယ်သူတွေကအချင်းချင်းညှိုးပေးကြမှာဖြစ်ပါတယ်